ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမောဂုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်ရှင်းရဲ့12လ60ခုနှစ်၌ဟောကြားဆုံးမတော်မူသောကာလိကနှင့်အကာလိကတရားတော်ကာလတစ်မျိုးအကာလိကတစ်မျိုးလို့မှတ်ရမယ်ကာလကာလိကတစ်မျိုးအကာလိကတစ်မျိုးလို့မှတ်ရမယ်ကာလဘယ်မျိုးရှိပါလဲကာလိကကအကာလိကကအေးကာလကာလိကကာလဆိုတာဒီနှစ်မျိုးရှိတယ်လို့မှတ်ထားကြပါအဲ့တော့ဒီကာလိကနဲ့အကာလိကကိုဖွဲခြားပြီးဒီကလာသိဖို့ဒကာကျွဲတို့အရေးကြီးနော်မှန်ပါပါဗျာကာလိကဆိုတာဘာပါလိမ့်မလို့လို့မဲတဲ့ခါကြလို့ရှင်းဖြင့်တဲ့လူတို့သာကိစ္စသမီးကိစ္စဆွေကိစ္စမျိုးကိစ္စရောင်းကိစ္စဝဲကိစ္စသာမှုကိစ္စနာမှုကိစ္စဒီကိစ္စတွေဟာတဲ့ကာလိကလို့မှတ်လိုက်ချင်ပါမှန်ပါပါဗျာဒီကိစ္စတွေဘာခေါ်ကြမလဲကာလိကလို့မှတ်ထားကြသမ္မာဒကာဓမ္မတို့ဟောငါဒီအလူလေးသောမဲ့ဉာဏ်တန်လေးသောမဲ့ဉာဏ်ဝိပဿနာလက်လွတ်ပြီးသွားလို့ရှင်ဖြင့်ကာလိကပဲလို့မှတ်လိုက်နော်မှန်ပါဗျာဒါဖြင့်ဒကာဓမ္မတွေမိုးလင်းလာလို့ရှင်ကာလိကဆိုတဲ့သဘောတွေဟာအများကြီးပဲလှုပ်လှုပ်ကြရတယ်အကာလိကလှုပ်ဖြစ်တဲ့ဝိပဿနာရှုလို့ကလေးသားရင်နောက်ကသေးတော့အကာလိကဆိုတဲ့အခါမင်းကျိုးပေးတာရေးရှိတယ်နော်မှန်ပါဗျာကလေးသားသေးလို့သေးတဲ့အလောက်ကတော့အကာလိကအလုံးမှန်ပါဗျာကလေးသားသေးတဲ့အလောက်ကအကာလိကပါဗျာတိုင်းသမီးရှိပါရဲ့မကင်းတရားရှိလို့လုံနေရတာတွေကအကာလိကပါဗျာဩဒါဖြင့်ကာလိကနဲ့အကာလိကယနေ့ဆောကြီးကပဲချောချုံမမို့ကွဲပြားသွားပါပြီ။ငကိုယ်တော်ကတော့ဖြင့်ကိစ္စမပြီးသေးလို့ရှင်ဘုရားတောင်ရှင်မကိုသေးဘူးတရားတောင်အာမထုတ်နိုင်သေးဘူး။ကာလိကရှိတာပြီးအကာလိကတွေနောက်ထားနေတော့ဘုရားဓမ္မတွေလွဲတယ်ချော်တယ်လို့ဆိုရင်မှမလိုဘူးပေါ့ဗျာ။အဲဒီမှာနောက်တော့ဝတ္ထုထုတ်ပါမယ်အခုအဓိပ္ပာယ်ရှင်းတော့မဲ့ရှိသေးတယ်ကာလိကလိုက်စားလို့ရှိရင်ဘ ഹു ဒုက္ခဘ ഹു ဥပါယတဖြစ်ပါလိမ့်မယ်တဲ့ကာလိကလိုက်စားတဲ့ပုဂ္ဂိုလ်များကြီးစွာသောဒုက္ခရောက်ပြီးကြီးစွာသောပူပန်ခြင်းနဲ့ကျုံရဆုံးရလိမ့်မယ်တဲ့မှန်ပါဗျာကာလိကလိုက်စားတဲ့ပုဂ္ဂိုလ်မှာကြီးစွာသောဒုက္ခကြီးစွာသောပူပန်ခြင်းတို့နဲ့ကျုံရဆုံးရလိမ့်မယ်တဲ့မှန်ပါဗျာအကာလိကလိုက်တဲ့ပုဂ္ဂိုလ်ဟာဒီကားလို့ဆိုလို့ရှိရင်ဒုက္ခဒေါမနသာဒုက္ခပရိဒုက္ခဥပါယသတွေရှုပ်ပါလိမ့်မယ်။မှန်ပါဗျာ။ဒါကြေကာလိကနဲ့အကာလိကတရားသစ်တို့တရားအောင်တို့အတော်ကွာခြားပါလား။မှန်ပါဗျာ။ကာလိကကလိုက်စားနေကြမယ်ဆင်များစွာသောဒုက္ခနဲ့များစွာသောပမန်ကြီးရမယ်။မှန်ပါဗျာ။အကာလိကကိုလိုက်စားလို့ရှင်များစွာသောဒုက္ခတွေများစွာသောပူပန်ခြင်းတွေခြုံငင်းရရုပ်သိမ်းပါလိမ့်မယ်ဆိုတာမှတ်လိုက်တာပါ။မှန်ပါဗျာ။ဒဂရမတွေကိုတရားဟောပြီးဆရာဘုန်းကြီးကနေတဲ့အခါကျတော့တရားမနာဖြစ်တရားအမထုတ်ဖြစ်တာတွေကကာလိကနှိမ့်ဆက်နေလို့မှန်ပါဗျာ။ဘယ်လိုနှိမ့်ဆက်လို့ပါလဲ။မှန်ပါဗျာ။ကာလိကနှိမ့်ဆက်နေလို့ဆိုတော့ကာလိကဆိုတာဘ ഹു ဒုက္ခဘ ഹു အဘယတဘ ഹു ပါယတဆိုတဲ့တိုင်းများစွာသောဒုက္ခများစွာသောပူပန်ခြင်းတို့ဟာကာလိကဒုက္ခလိုက်စားတဲ့ပုဂ္ဂိုလ်ကာလိကလိုက်စားတဲ့ပုဂ္ဂိုလ်များဤတွေ့ရာကြုံရာစကြက်ပါပဲမှန်ပါဗျာတော့ပါကြမှန်ပါဗျာဒါကြောင့်ဘုန်းကြီးတရားဓမ္မတွေကာလိကနဲ့အကာလိကဖြင့်ယနေ့ကိုယ်ကြီးကိုယ်မဖုတ်တန်တော့မယ်ဆိုတာဥလာဘုမှတ်စမ်းပါမှန်ပါဗျာကာလိကနဲ့အကာလိကယနေ့ကိုယ်ကြီးကိုယ်ရလိမ့်မယ်မှန်ပါဗျာကာလိကလိုက်စားနေကြတဲ့သာလင်ခမုန်းကိစ္စအယောင်ဝယ်ကိစ္စတွေလိုက်စားလို့ချင်းများစွာသောဒုက္ခနဲ့များစွာသောပူပန်ခြင်းရမယ်။မှန်ပါဗျာ။ဘာလိုက်စားလို့ဘာလိုက်။မှန်ပါဗျာ။ကာလိကလိုက်စားလို့ဆိုတာသိကြကြ။သိကြပါဗျာ။အကာလိကလိုက်စားနေကြမယ်ဆိုလို့ရှိရင်ဖြင့်တဲ့ဓမ္မတို့များစွာသောဒုက္ခချုပ်၍
မြတ်စွာဘုရားပူပန်ခြင်းတို့ရုပ်သိမ့်ပါလေပေါ်ကြပေါ်ပါဗျာဒါဖြင့်ကာလิกနဲ့အကာလิกအိမ်မှာစဉ်းစားရမယ်ဟောငါဒီအခုမိုးလင်းတော့လာပြီဘာလို့ရမလို့စဉ်းစားလို့ရှင်ကာလิกလောက်ရမလားအကာလิกလောက်ရမလားလို့မကြခင်ကစဉ်းစားဖို့အရေးကိုဟောတဲ့တရားလို့မှတ်လိုက်စမ်းပါဘုရားအဲ့ရတဲ့ကမထခင်ကကာလิกအလင်းအရင်လောက်ရမလားကာလิกရင်လောက်ရလို့ရှင်မြင်များစွာသောဒုက္ခနဲ့များစွာဘူပန်းခြင်းကိုပြည့်စီဖြစ်ရည်ရဲ့ဘုရားအကာလิกအလုတ်ကိုလုတ်တော့မယ်ဥပဒနာလို့လုတ်တော့မယ်ဆိုလို့ရှင်ဖြင့်များစွာသောဒုက္ခများစွာသောဘူပန်းခြင်းတို့ခြုံငိမ့်ရုပ်သိမ့်လင်ကြဲဘုရားကာလิกနဲ့အကာလิกဘုန်းနဲ့မြေကြီးဒီဘက်ဆက်ကြော်လာနဲ့ဟိုဘက်ဆက်ကြော်လာတော့ကွာရှားနေကြတယ်ဆိုတော့ဥပအောင်လို့သိရောပေါ့ဗျာမှန်ပါဗျာ gain တသံတရားလုံးနဲ့ဝေဖန်ကြပါစို့တသံတရားဆုံးနဲ့ဝေဖန်ကြပါစို့ဒကာဓမ္မတို့တသံတရားလုံးနဲ့ဝေဖန်တဲ့ခါကျဓမ္မမအားလို့တရားမထုတ်ရတာသာယသမီးကိစ္စတွေရှုပ်လွန်းလို့သူတော်ကောင်းလို့မလုပ်ရတာသူတော်ကောင်းကမကတ်နိုင်တာအဲ့ဒါရင်းနဲ့ပဲကာလิกတွေသိဆက်တော့ဘူးဒုက္ခများစွာသောဒုက္ခများစွာသောဘူပန်းခြင်းကြောင့်အဘယ်လေးပါးသံဃာကြီးတွေကျင်လိုက်ရတာကာလิกလိုက်စားနေလို့ရှင်းညာရှင်းပါဘူးဘယ်လိုက်စားနေလို့ပါကာလิกလိုက်စားနေလို့အဖြစ်ဆုံးနဲ့ကြုံရတယ်ဆိုတာပေါ်ကြဒါတရားဓမ္မတွေအစဉ်ချင်းများလဲလဲသေးတယ်ခွန်ကြီးများပြောတဲ့ခါကျတော့အရှင်ဘုရားတဲ့လူသပိတ်သုံးသင်္ကန်းသုံးနေနဲ့ကျိုးမပင်မလူမကမ်းမလူများရင်ဒါတပည့်တွေဘယ်သွားကြရရှိမလဲတပည့်တွေအတွက်ကတည်းကဒီလိုလွယ်ကူတဲ့သွားတဲ့မရှိရင်မကြုံမဖြစ်ပြီးဒီကရနေသောကြောင့်တပည့်ရတော့တော့သွားရလိမ့်မယ်ပြေးရလိမ့်မယ်လွှားရလိမ့်မယ်ဆိုတော့စင်ကြယ်ရင်းများလဲရသေးတယ်နော်ငကူကသာအကာလิกလိုက်လာမယ်ဆိုလို့ရှိရင်လေဒီစင်ကြယ်လဲเสียလို့သေးလားမလို့ပါဘူးသူဟာသူကမားတော့ဘုံကြုံတဲ့ဥစ္စာကိုမားကြတယ်မားအောင်စင်ကြယ်လဲနေသေးတယ်ဆိုလို့ရှိရင်ဖြင့်တကယ်သိရအတော်ဆိုးွားနေပေါ့လို့ဆိုရင်ပြန်မလွယ်ဘူးပေါ့ဗျာအဲဒါကြောင့်စင်ကြယ်လည်းမလဲပါနဲ့လဲတဲ့စင်ကြယ်ရလဲကိုဒုက္ခဖြစ်ဖို့ပါပဲယောဂရှိရင်လည်းကျုပ်ယောဂပြောက်ပြီလို့ဆရာလိန်လို့ရှိရင်ကိုသေးဘွဲကိုနှွဲကျင်လို့ဆိုတဲ့အသေးပဲပါသွားမပါဘူးလားယောဂရှိရင်လည်းယောဂမရှိပါဘူးဆိုတော့ကိုသေးဘွဲကိုနှွဲကျင်လို့ဆရာလိန်တာပဲဆိုပြီးခဲ့တော့ဒီမှာလဲရှင်ပြများလို့မလွယ်မလွယ်မကူဖြစ်ပြီးဒီကလာနေတော့သီကာလိကတွေကလည်းမကင်းနိုင်သေးတော့လုံနေရသေးတာပဲဆိုတော့ဒကာဓမ္မတို့ဘုဒုက္ခဘုအပါယသစ္စာမကင်းနိုင်တဲ့တရားလားကင်းနိုင်ရင်ကျေးဇူးများတဲ့တရားလားစဉ်းစားပါဦးကင်းနိုင်ရင်ကျေးဇူးများတဲ့ကျေးနိုင်ရင်ကျေးဇူးများတဲ့တရားပါပဲခင်ဗျားတို့လဲတဲ့စင်ကြီးကခွန်းတဲ့လူမအနာရှိရနဲ့သေးဘောဝဉဏ်တို့လဲတဲ့စင်ကြီးတဲ့ပါတော့ပါတယ်မပါဘူးလားအမကြောက်เสียကြီးပါလားခင်ဗျားတို့စင်ကြီးတိုင်းများဘုန်းကြီးများကအင်းအင်းဟုတ်တာပဲဒီလိုလောက်ရလိမ့်မယ်လို့များတွန်းချလိုက်မယ်ဆိုရင်တော့ရောက်ထိုးထဲမှာကျွန်းတော်မဖုန်ဖြစ်ရှင်သေးလို့ပေါ့လေတကယ်ကျစင်ကြီးများလဲရှင်သေးလားမလဲနဲ့တော့လဲရင်လည်းတကူကဆိုလို့ကျွန်းတော်မဖုန်သွားတဲ့အထဲမှာအသွားဆိုကြီးတခါပို့သွားမယ်ဆိုလို့ရှိရင်တခါတက်ကောင်းနိုင်ကြရှိသေးရလားမှန်ပါဘူးအဲ့တော့ဟိုတဲ့ကာလิกလိုက်ရင်များသောဒုက္ခများသောဘူပန်းခြင်းရမယ်မှန်ပါဘူးအကာလิกလိုက်ရင်များသောဒုက္ခများသောဘူပန်းခြင်းတို့ချုပ်ငင်းရုပ်သိမ်းမယ်ဆိုတာသေချာမှတ်ပါမှန်ပါဘူးတခါကာလิกကလည်းဘယ်အချိန်လဲရမလဲလို့မေးတဲ့အခါကံကောင်းညာကောင်းတို့လဲရမယ်မှန်ပါဘူးဒဂရမတော့အကာလิกကလေလိုက်တဲ့ခါကျလို့ရှင်ကံကောင်းညာကောင်းလို့လိုက်မရကံကောင်းညာမကောင်းမှလိုက်မယ်ဆိုကာလิกအကာလิกအလုတ်ကညာထက်မှကိလေသာသေးမှာကိုဗျာညာမတဲ့ရင်ကိလေသာသေးပြန်နေကြအေးအဲ့ဒီကဲမမြင်တော့ဩသူကလည်းသူ့ချိန်နဲ့သူလုပ်ရတာပါလားအကာလิกအလုတ်ကအခုတော့ဒကာဓမ္မတွေကပြောင်းပြန်ကြီးဖြစ်ပြီးကာလิกရှေ့ထားပြီးအကာလิกနောက်သာပြိတ္တကလာနေကြတဲ့ခါကျတော့တပည့်တွေဘယ်နဲ့ကြောင့်မညာဖုန်ညာမျက်မှောက်မပြုနိုင်ပါလိမ့်မလဲမနိဗ္ဗာန်မျက်မှောက်မပြုနိုင်ပါလိမ့်မလဲဆိုတော့ဒကာဓမ္မတို့ရှင်းတော့ရွယ်နေပါ
ဘယ်လိုဆုံးဖြတ်ချက်ချက်ရှင်းတာလွယ်နေတော့တန်ကောင်းညာကောင်းတွေကိုကာလိကပဲသုံးပြခဲ့ဓမ္မဝိညာဉ်မွဲတဲ့အကာလိကပဲလာတဲ့ခါကျတော့ရှင်းတော့ပဲလို့တရားနှေးပြီးဒီကပဲနေတယ်လို့ဘုရားဘုရားတရားကျွဲလို့မှတ်เสียပေါ့ဗျာသဘောပါကြဒါဖြင့်အကာလိကကိုလည်းကံကောင်းညာကောင်းတဲ့အသုံးချမှာချုပ်ပြမှာဘူးဗျာ။အဲဒီကာလိအကာလိကလောက်ကိုရှင်းမထားဘဲနဲ့ကာလိကအလောက်ဆိုတဲ့ဗာယသမီးစီပွားရေးအိမ်တော်ကြီးဒါရီရှေ့ထားပြီးဒီကကနေကြတယ်သူကအကာလိကလောက်သတိရမှာပြန်လို့တော့ဥပအောင်ကြီးအတော်ခက်နေတယ်ဗျာ။ဘာဖြစ်လို့ကက်ပါလိမ့်မလဲလို့မေးတော့ရှင်းတော့ဝထားလွဲနေလို့ဘယ်လိုမှတ်ကြမလဲရှင်းတော့ထားလွဲနေတယ်တခါကျဘာဖြစ်လို့လဲရှင်းပါဘူးခုတခါကျကြီးတော့ကြည့်ပါလားအသက်က60ကျော်မှအကလိကအလုံးလုံးတော့မနေ့ကဒီချိန်လေးလူရတယ်ဗျာများပြောပေါ်ရသေးတယ်ဒီချိန်မနေ့လူရတယ်ဗျာဧည့်သည်ဆောင်းသည်နဲ့ရှုပ်လိုက်တဲ့ဖြစ်ချင်းအမမနေ့လူရတယ်များပြောနေသေးတယ်မနဲ့လူရတယ်ဆိုတော့ဥစာတွေကလည်းဘယ်တဲကမနဲ့လူရတာလဲမဲ့ကာလိကတွေကအကာလိကဖြစ်အောင်မနဲ့လူရတာဖြစ်ရတာမှန်ပါဗျာမျက်မို့ကာလိကဆိုတော့များစွာသောဒုက္ခများစွာသောပူပန်ခြင်းနဲ့မှအချိန်ကုန်တော့မယ်ဆိုတော့သိကြတယ်သိကြပါဗျာရှင်းကြရှင်းပါဗျာအဲ့ဒါကြောင့်တရားဓမ္မတို့ဒီကာလိကဟာလဲခင်ဗျားတို့ရှေ့ထားဖြစ်တာလေဘုရားခင်ကိုရမေကြီးကဟောပါတယ်နော်အာဂါလိကနောက်ထားဒါလည်းဘုရားခင်ကိုရမေကြီးကဟောပါတယ်ရှင်းတော့ရှင်လွဲတာတော့ဖြင့်အားလုံးတော့သိကြပါဗျာသိပါပါဘုရားမသိသေးဘူးလားသိပါပါဘုရားရှင်းသားမှာဘာရှင်းသားအာဂါလိကရှင်းသားပြီပယ်လေးပါးတကားပိတ်တယ်လို့လှုပ်ပြီးတော့မှသာယသမီးစီပွားရေးဝိတ္တခါရလို့လှုပ်ရင်အခိစ္စမရှိဘူးဗျာသိပါပါအခုတော့ဒီလိုမဟုတ်ပြန်ဘူးအပဲလေးပါးတရားပိဋ္ဌာန်နောက်မှလုံးမယ်ဟုတ်လားအပဲလေးပါးတရားပွင့်တာရှေ့ထားလိုက်အောင်မယ်ဆိုတော့အတော်ပိတ်ခဲ့နေတယ်ခက်ဘူးလားအဲ့ဒီကြောင့်ဝါယုဆိုจิตံပိဋကလနေတော့တယ်ဆိုတော့တရားဓမ္မတွေခင်ဗျားတို့လဲသိစင်ကြီးဟာဖြင့်ဩဘာနဲ့လဲပါလိမ့်မလဲလို့မေးတော့မှကာလိကနဲ့လဲနေတာဘယ်တော့ဒီနေ့တရားနာဘာဖြစ်လို့မလာကြကြတော့အာသာရိကိစ္စကြောင့်သမီးလေးကိစ္စကြောင့်အစရှိနေတယ်မလာကြဘူးဘာလို့သူစင်ကြဲလဲပါလဲအင်းကာလိကဆိုတာဘုရားကာလိကလိုက်ဆိုင်များစွာသောဒုက္ခနဲ့များစွာသောပူပန်ခြင်းရရမယ်ဆိုပါလားအကာလိကလိုက်ဆိုင်မှဆိုရင်များစွာသောပူပန်ခြင်းများစွာသောဒုက္ခတွေချုပ်ငြိမ်းယုံသိမ့်မယ်လို့တရားအစကပဲဘုရားကဟောလို့ပြောခဲ့ပြီးသားဖြစ်ပါတယ်ဒီတဲကနေပြီးကလာဘယ်နှကြောင့်တရားနာမလာနိုင်တော့ဘယ်အတွက်ကြောင့်တရားအမထုတ်ဖြစ်သလုံးမပြောပါနဲ့တော့ဗျာလူပြေဆိုတာကရာဝါသောဘုကိစ္စောရဲ့လို့ရှင်မြတ်မြတ်ကြားဘူးသားပဲကြားတော့ကြားဘူးတဲ့မှတ်ဖို့တော့မလိုပါဘူးဒီဥစ္စာတွေရှင်းမိလားမှတ်သားတာဘို့တော့လူပြေဗတဲ့ကိစ္စများပါလားလို့မှတ်သားတာဘို့တော့မလိုပါဘူးကြားတော့ကြားဘူးတာပဲဆိုတော့ဥစ္စာတော့ကြားဘူးပါလေကြားဘူးမှကြားဆောင်းထားကြာပြည့်စည်ဟုတ်ကဲ့လားမှန်ပါဗျာဒီဘုကိစ္စတွေကထွက်ရမှာမဟုတ်လားဗျာမှန်ပါဗျာအဲ့ဒါဘုကိစ္စတွေကထွက်ရမှာကိုဒကာဓမ္မတွေကရှင်ပြများသိတာပဲဆိုပြီးကိုရှောင်းလုံးလေးကိုသုံးလိုက်တာမှန်ပါဗျာတခါကျော်တော့ဆိုးပါလားမှန်ပါဗျာမဆိုးဘူးလားမှန်ပါဗျာအဲဒါကြောင့်ခင်ဗျားတို့ကရဝသောဘုကိစ္စဆိုတဲ့အတိုင်းဒါဘာဖြစ်လို့တုံးဒီကိစ္စတွေဘယ်နဲ့ကြောင့်ဖလာကြီးတွေ့နေရပါလိမ့်မတုံးလို့မေးထုတ်တဲ့အခါကျတော့မှဩရှင်းတော့လွယ်သွားလို့ဤကဲ့သို့ဖြစ်ရခြင်းဖြစ်ပါလေဘယ်လိုကြောင့်ပါလဲရှင်းတော့လွယ်သွားလို့ဒကာသမားတွေရိမ့်ပြီဘာလွယ်သွားတာပါဘာရှင်းထားပြီပါလိမ့်မယ်ကာလိကရှေ့ထားမိပြီအကာလိကနောက်ထားမိတဲ့အတွက်ကိုယ်ဖြင့်ကရဝါသောဘုကိစ္စအိတ်ဆောင်ဖြစ်ရတော့မှန်ပါဗျာတခါကျွယ်နိုင်တာမှန်ပါဗျာရှင်းတော့လွယ်လိုက်တာကရဝါသောဘုကိစ္စအိတ်ဆောင်ခံရရင်ဖြစ်သွားတယ်မှန်ပါဗျာဘွားရပါတော့တာပဲဆိုတဲ့အိဗယ်မရောက်ဘူးလားမှန်ပါဗျာအဲ့ဒါကြောင့်ဒကာဓမ္မတွေခင်ဗျားတို့တစ်ချက်လွယ်လို့ရှင်ပြင်းမရဘူးဆိုတဲ့ဥစ္စာလည်းမမှန်လားဗျာမှန်ပါဗျာဒါဖြင့်ဒကာဓမ္မတို့
ကာလိကကိုနောက်ထားသေးတဲ့ကာလအကာလိကရှင်းထားလို့ရှင်းတယ်ဒုက္ခတွေအပူတွေသိမ့်ဒုက္ခတွေငြိမ့်သွားနိုင်တယ်လို့ဘုရားဟောတယ်နော်။ဒါရင်ယနေ့တရားအစမှာကာလိကနဲ့အကာလိကကွဲကြ။ကာလိကလိုက်ဆိုင်များစွာသောဒုက္ခများစွာသောပူပန်ခြင်းရမယ်။အကာလိကလိုက်စားကြလို့ရှင်များစွာသောဒုက္ခများစွာသောပူပန်ခြင်းတို့ဒီချုပ်ငင်းခြင်းတို့ရကြမယ်။ဒါလေးသေးသေးချာချာမှတ်ထားရမှာ။ဩငါတို့ကပြန်လွဲလိုက်တာချော်လို့ပါလား။ဒီစိတော်တော်လေးပြည့်စုံမှာပညာစုံအောင်လုပ်မဲ့ဖယ်သိနေဖြစ်မှာတော့သားတဲ့သမီးတွေတို့တို့တန်းတန်းနဲ့ဖြစ်နိုင်ကြရှိသေးရဲ့လား။ဒီသားတဲ့သမီးတွေအဆက်ကလည်းတော်ကြကြလို့ချင်းကြောင်းထားရင်းနဲ့ပညာသင်ရင်းနဲ့ဟမ်အဲအိမ်အောင်ချထားရင်းနဲ့လူပေါင်းမမရအောင်စောင့်ရှောက်ရင်းနဲ့အားဘယ်တော့ဆုံးမှာတော့ဘယ်တော့မှမဆုံးနိုင်ကြီးကိုအပညာသင်ရေးရှိတာသာယသမီးရှိတာပြီးဒီကလာအပေတကပေးရင်နောက်ထားမယ်ဆိုရင်ဖြင့်ကိုကျိုးကြီးနဲ့အောင်လွဲတော့တာပဲမဆုံးနိုင်ကြဘူးလားအဲ့ဒါယခုဒကာဓမ္မတို့ကို့ဖြစ်ဆိုကြီးကိုသိပြီးဒီကလာနေလို့ဆရာဘုန်းကြီးကရှင်းနောက်ကလေးခွဲကြရင်တော့ဘယ်လိုသတိပေးပါလဲရှင်းနောက်ကလေးခွဲကြရဲ့လို့သတိပေးလိုက်ပါလေရှင်းနောက်ဆိုရကလေးအကာလိကရှေ့ထားလိုက်ကာလိကကိုအဲဒါကြောင့်ဖယ်ချိန်ထားရမှာတော့ဆိုတော့လွယ်ပါဒကာဓမ္မကြီးလွယ်ပါတယ်ဥစ္စာဘုန်းကြီးပြောတယ်သတိပ္ပံလုံးနဲ့သာရှင်းနောက်ကလေးခွဲလိုက်ရင်ကိစ္စပြီးပါတယ်လို့အားလုံးဒကာဓမ္မတွေကပြောပါတယ်ကဲအဲ့ရကနေတော့ဒကာဓမ္မတွေအကာလိကရှေ့ထားတော့မယ်လို့ဆိုတော့ခရဏအိယံတို့ဘာလို့မပါကံမဲ့ဘယ်သွားမယ်ဒကာယံလားကာလိကကအရင်မလာဘူးလားအဲကာလိကကအရင်လာတော့ယခုတော့ဒီလိုမလာခြင်းနဲ့ဖယ်သွားမယ်ခြင်းဆိုတဲ့စိတ်ကလေးပေါ်လာရင်ပေါ်တဲ့စိတ်ကိုနှိမ့်ဆက်ရှိပေးသဘောကျအဲဖယ်သွားမယ်ဖယ်ဘယ်သူနဲ့ဘာပြောမယ်ဆိုလို့ပြောခြင်းတဲ့စိတ်ကလေးကိုအဲပြောခြင်းတဲ့စိတ်ကလေးဖြစ်ဖြစ်ရှိပြီးတော့မှနောက်မှအိယာကနိုးပြီးဒီကာလဒကာရမတွေကသွားရရှိတာသွားလို့လာရရှိတာလာခဲ့ပြီရှိတော့အကာလိကရှေ့ထားတဲ့ကွယ်ကာလိကနောက်ကျသွားမှန်ပါဗျာရှင်ကကိလေသာတွေကသတ်ပိတ္တကလာထားတဲ့ကွယ်တဲ့နောက်သွားတဲ့ခါကျလို့ရှင်လေပူပန်မှုသောကပြာပါရရကိလေသာပါပြီးမှသွားရတာဖြစ်လေသောကြောင့်ပူစရာရှိတယ်သံမြင်ရတယ်မှန်ပါဗျာဖေးစရာရှိတယ်မှန်ပါဗျာဒါပါတယ်လို့လုံးဆိုလို့ရှင်အကာလိကရှေ့ထားလိုက်တဲ့ကွယ်ဘာကြ။ဘာရှိသားရမလဲ။အဲ့ဒီအကာလိကကိုစားစားရင်အကာလိကရှိသားပါစားရင်လည်းစိတ်ကလေးဖြစ်ဖြစ်ရှိပြီးမှသမင်းစားကြတာပေါ့။အဲ့တဲ့ခါကြလို့ရှင်အကာလိကရှိသားပြီးအဲ့ရှင်လည်းစိတ်ကလေးဖြစ်ဖြစ်ရှိပြီးတော့မှအဲ့တာပေါ့ဗျာ။တင်းကျင်ကသွားကျင်လည်းဆိုသွားကျင်လည်းစိတ်ကလေးဖြစ်ဖြစ်ရှိပြီးမှသွားလိုက်တာပေါ့။သဘောကျ။အဲ့ဒီကဲလို့ဝတ်ထည်လေးလဲမှဆိုလဲကျင်လည်းစိတ်ကလေးဖြစ်ဖြစ်ရှိမှလဲလိုက်တာပေါ့ဗျာ။ဒီလိုဆိုတော့ဘုရားရှိခိုးဘုရားနောက်ဖြစ်သွားပါလေအကာလိကကရှေ့ကာလိကကနောက်သားဒီကြောင့်မှလမ်းစဉ်လေးမှန်သွားတယ်ခါကျွေလမ်းစဉ်လေးမှန်သွားတယ်ဒါကြောင့်ပရိသံပါဠိတော်ကလည်းအင်းယာကစိတ်လိုက်ယာကစိတ်ဖြစ်ဖြစ်ရှိဒေါသစိတ်လိုက်ဖြစ်ဒေါသစိတ်ဖြစ်ဖြစ်ရှိပါမောဟစိတ်လိုက်မောဟစိတ်ဖြစ်ဖြစ်ရှိပါသံခိတစိတ်ဆိုတဲ့ဒိဋ္ဌမိတ္တလိုက်ဒိဋ္ဌမိတ္တရှိပါဝိကိတ္တဆိုတဲ့ဥဒိစ္စကုတ်ကိစ္စလာလို့ရှင်လားဝိကိတ္တဆိုတဲ့စိတ်ဟာရှုဟာရှုဟာလို့လာရင်ရှုဟာလို့ဆိုတာသူ့ကိုယ်ကတန်တိတိကအကာလိကရှေ့ထားกว่าပါလိမ့်မယ်ဘာရှေ့ထားရအောင်အဲအကာလိကကြာခါမလဲကျိုးပြီးရှုလိုက်တဲ့အခါကျဒီစိတ်လေးအဖြစ်တည်းရှုတာကမဲ့ဆိုတော့နောက်ပရိစ္ဆေသမုပ္ပါဒ်ကြီးကဆက်နိုင်သေးရဲ့လားအဲ့ဒါဒီတကယ်သိနေကြတော့ပါဠိတော်နဲ့ไก่ပါဠိကပေါ်ရရှုအောင်လည်းမဆိုးဘူးလားဆိုးပါဘူးဆိုတော့အက္ခာလိကရှေ့ထားกว่าမလုံးနဲ့မကိုင်းနဲ့မစားနဲ့လို့ဆိုရလားဆိုးပါဘူးအင်းလှုပ်တဲ့ခါလည်းလှုပ်ကျင်တဲ့စိတ်ရှုกว่าစားတဲ့ခါရောအေးမသွားနဲ့လို့ကဆိုရလားဆိုးပါဘူးဟိုကိစ္စတော့ကိစ္စမိတ်ဒီပဇာနဲ့ဒီသွားကျင်တဲ့စိတ်ကလေးရှုกว่าအက္ခာလိကလည်းရှေ့ထားကာလိကနောက်ထားလိုက်ပြီးတာပေါ့ဆိုတော့တိပ္ပံတရားလုံးကလည်း
ဘာတွေဟောနေပါလိမ့်မလဲလို့တရားဓမ္မတွေကမေးတော့မှအာကာလိကရှေ့သားဟေးကာလိကငါမလို့ရဘူးလို့ဘုရားမဟောဘူးသဘောပါလားဒါစကားတက်လို့တန်စာဆင်းကောင်းလို့ဒီအိဗယ်ကြီးပေါ်လာတယ်လို့အောင်းမြင်နေတဲ့ပါဠိတော်ကသူ့အရင်လို့ဆိုတာပါတယ်သူရံလုံးလို့ဆိုရကကျွတ်သိကြပါလားသိကြပါဘူးဗျာ။အင်းသောကြသောရကစိတ်တန်သောရကစိတ်တန်ဒီပဇာနာတိသောကြနဲ့စိတ်ကလေးကယာကစိတ်ကလေးပါပဲ။အဲ့ဒါလေးသိအောင်လုပ်လိုက်ပါဆိုတော့မစားရဘူးပြောတာလားသောကြနဲ့စိတ်ပေါ်လာအရင်ရှုပေးလို့ပြောတာလား။ဒါပြန်အခါလေးကရှေ့ထားပေးဟေ့သဘောကြပြီးတော့မှစားကျင်တဲ့ကာလိကနောက်ထားလို့ရှင်လည်းရပါတယ်ဆိုတဲ့အိပဲရှင်းသွားရှင်းပါဘူးဗျာဒီပါအောင်နေရကြနေရပါဘူးဗျာကောင်းပြီဒါဖြင့်အာလုံးဓရမတို့ဘုရားကစီစဉ်တာကိုဖိုင်းကြီးကညံဆင်ပြီးဒီကလာပြောတယ်လို့ဒီယူမယူပဲနဲ့သို့ကဘုရားထော်လောကန်းကလောက်နေလို့ကာလိကရှေ့ထားပြီးအကာလိကနောက်ထားလို့တို့တော်ကမြဲရင်နဲ့မြက်ခွဲယဉ်သူမြေလူကိုမအားတော့ပါလားဆိုတာชีดาน้อมสินล้วยครับครับตบออกมาจ้ะครับเออชีดาน้อมสินล้วยตัวได้สุดแล้วอธิบดีก็เชื่อชื่อมั้ยล่ะชื่อมั้ยครับชีดานอกกับชื่อนอกล้วยฤทธิ์สมมาเพียงตัวจุสัมภูงายหมู่ปลอกได้อุษาซ้อยบ่ป่าวตัวจุสัมภูงายหมู่ปลอกได้อุษางายหมู่ปลอกได้อุษาเลยซ้อยบ่ครับโมทินแม้เนี่ยโอ้โหเปียမနာခြင်းမဲနဲ့မှန်ပါဗျာ။ဟောသာဘုဒ္ဓမျိုးချိုးဘူးမျိုးဘူးတွေကရှုပ်လာဘူး။မှန်ပါဗျာ။ဘယ်လိုပဲဖေးလင်းပြပြန်ဆိုင်ကြသလဲဒီထဲကလောင်းနေတဲ့မိကကျောင်းအောင်လောင်းနေတော့အပေါ်ရံကတခြားအပေါ်ရံဖေးလင်းကြတာခြားအတွင်းဖြစ်ခြင်းကတပုံဖြစ်နေတယ်။မှန်ပါဗျာ။သဘောပါကြ။ဒါဖြင့်ဘုန်းကြီးတရားဓမ္မတွေဘုရားကိုကအကာလိကရှေ့ထားရမှာလားကာလိကရှေ့ထားရမှာလား။မှန်ပါဗျာ။တို့ဒကာဓမ္မတွေကဗရမယရှေ့ထားနေကြပါဘုရား။ဩဘုရားဆိုလောကန်းလောက်တာခင်ဗျားတို့မှဟုတ်ကြလားဆိုတော့မေးကြည့်ပါဦး။ဟုတ်ပါပါဘုရား။အဲ့ကြညကြတာတခါတောင်းပါမြန်ကြီးယိုသေးပါကြီးဖျားရှိခိုးပါကြီးဖျား။ညကြတာဘာလို့ကြလဲ။ဘုရား။ဘာဖြစ်လဲဆိုနေရဆိုလောကန်းလောက်ထားလို့။ရိန်နေဗလား။နေလေကဘာတွေလောက်ထား။ညကြတော့ကကြတော့မီးလေးပန်းလေးနဲ့လက်ဆောင်မနာထိုးတဲ့သဘောမျိုးရောက်လုပ်ပြန်တယ်။ဟုတ်ပါဘူး။ကဗျာဘယောတာကိုလိုက်နာနေလို့ကြင့်ကြံနေရင်ဓမ္မနဲ့ပူဇော်နေတဲ့အိဗယ်မရောက်ဘူးလား။ဟုတ်ပါဘူး။ကဲယနေ့ကရှားပြီတောင်းဝန်တဲ့အလုပ်တွေနဲ့ကြည့်ချိန်မကုန်ရအောင်ဘာလုပ်ကြမယ်ဆိုတော့ဥပအောင်ကစဉ်းစားကြ။ဟုတ်ပါဘူး။အခါလေးကရှိတာပြီကာလိကနောက်ထားလို့သဘောပါကြ။အဲဒါဖြင့်အရှင်ကြီးရှင်းမလားလို့မေးရင်လည်းဖြေပါ။ဘာဖြစ်လို့တော့လို့ဆိုလို့ရှိရင်ဖြင်းတဲ့ဆရာဘုန်းကြီးဟောတာလည်းဟုတ်ပါတယ်။ဘုရားဟောတာလည်းဟုတ်ပါတယ်။ဒကာဓမ္မတို့အကာလိကရှိတာလို့ဆိုလို့ရှိရင်ကာလံဝဟနဇာနာတိခန္ဓာကာလောနရိတိတဲ့သိရမယ်ကာလဘယ်သူမှမသိကြဘူး။ဘယ်ရွယ်သိရမယ်ဆိုတာဘယ်သူသိတယ်မသိဘူးဘယ်နာနဲ့သိရမယ်မသိဘူးယူတံပြားကြီးကာလောနာနကာလညကာလဘယ်ကာလသိရမယ်လို့ပေါ့မသိဘူးအတိတ်ကာလဒီကာလတွေလည်းမသိနိုင်တော့ဇေယနိခေပနာနဲ့ဒီလောင်းကိုသိတော့ဘယ်နေရာချရမယ်ကိုခင်ဗျားတို့သိရတယ်မသိဘူးဘယ်နေရာမှာသိတော့လေးမြန်နဲ့တကွာရောပြီးအလောင်းမြှောက်ရတာရှိသေးတယ်လာရဂရိဂရိဘောကရှုတယ်မင်းသေးလုံးပဲသွားမယ်ဆိုတာသိရတာမသိပါဘူးအဲကာလိကလိုက်နေဒီမသိငါးမျိုးနဲ့ချုပ်ပါလိမ့်မယ်မသိပါဘူးကာလိကလိုက်နေမသိပါဘူးဩဒကာဓမ္မတို့ကာလိကလိုက်စားနေတဲ့ပုဂ္ဂိုလ်များမသိငါးမျိုးနဲ့ချုပ်ပါလိမ့်မယ်နော်မသိပါဘူးမသိငါးမျိုးဆိုတာဇိဝိတံကိုယ့်အသက်ဘယ်ကရရေကြီးသေးမလား15နဲ့16နဲ့သေးမလားဆိုတာသိကြတယ်မသိပါဘူးအဲကိုယ့်အသက်သေးမှာကိုလည်းကိုမသိဘူးတဲ့နော်ဘယ်နာပေါက်သေးလိမ့်မယ်ဆိုတော့မသိပါဘူးဘယ်ကာရသေးလိမ့်မယ်ဆိုတော့မသိပါဘူးဘယ်နေရာလုံးပြချရမယ်ဆိုတော့မသိပါဘူးနာဒီသေးပြီးချမယ်နဲ့ဘယ်ဘဝပြိသိနေရမယ်ဆိုတော့မသိပါဘူးဩဖြစ်မှဖြစ်ရတယ်ဒကာဓမ္မတို့ကာလိကရှေ့ထားမိတဲ့တဲ့ကိုရိုးဖြင့်ငါးပါးတော့မောက်ပါပေါ့လားလူငါးပါးမောက်သွားပြီတရားဓမ္မတို့မှန်ပါဗျာတရားမှချိန်နေမသိမသိတဲ့တဲ့ကိုပါသွားပြီ
ญาติเบญนานิสัยเตยมั้ยสรแล้วไม่ติเลยกูปาตั๋วไปนานะกาลัญญากาลเตยมั้ยสรไม่ติเลยปาตั๋วไปเบญญาล้อมเหยาะมั้ยสรแล้วไม่ติเลยปาดีวะสุติมเลยเตยลงแล้วชิงเบอเปเล4บายอมล่ะเบกริลายอมล่ะสรไม่ติเลยแท้ก็บรุไล่ซ้ำนี่โหลบาเลยရှင်းတော့ထားတဲ့ဆိုဘုရုရှေ့ထားမိလို့ပါလဲကာလိကရှေ့ထားမိလို့ကာလိကအဆက်ကဖြတ်မရဘူးဖြတ်မရတော့ဒီ၅ပါးဒီဆိုတရားနဲ့၅ပါးမှောက်ပြီးသိကြတာပဲသဘောကျအဲ့တော့ဘယံဝရဖေးဆိုတော့မသိမ့်ပဲဘူးလားအေးဒါကြောင့်ဒကာရမတို့ယနေ့ကစပြီးကာလဘယံဟောတော်မူတာကအကာလိကရှေ့ထားกว่าသတိပ္ပံပါဠိတော်မှာသွားတာသွားမှန်းသိပေစီအိဋ္ဌာယိမှန်းသိပေစီမလာလားကြာသူရှိကြခြင်းမလာဘူးလားအဲ့ဒီကတော့သွားကျင်တာလေသွားကျင်တဲ့စိတ်ကလေးကိုဖြစ်ဖြစ်ရှုပြီးဒီကရသိတဲ့စိတ်ကလေးနဲ့နေမယ်ဆိုလို့ရှိရင်မေဇနာဥပါရံကံဒေသတိကရမရဏတွေလာသေးရလားခဏရ၅ပါးတွေအကုန်လော့မတော်ဘူးအေးဒါတွေပိုင်မနေနေသိတော့မှာဩဖယားကိုကသေသေးချာချာကာလိကရှေ့ထားဖို့မဟောပဲနဲ့အကာလိကသာရှေ့ထားကာလိကနောက်ထားရမယ်ဆိုတာသိရသားနဲ့တို့ကိုကထော်လောကန်းလာလို့လို့နားမထောင်မိတဲ့အတွက်တို့တော့ခုဖြင့်နေ့လည်းလည်းပူမေဘူးညလည်းပူမေဘူးနေ့လည်းတော့ရောင်းလို့ဝယ်လို့မှနေရကြပါမလားညကြတဲ့အခါကျလို့ရှင်ကိုရထားတဲ့ပစ္စည်းလေးအနည်းများသာသာရန်သူ၅ပါးများဝယ်ကြီးမလားအဲဒီပစ္စည်းလေးတလောက်သာရတဲ့ခါကျလို့ရှင်ရှင်းနေရင်မဟုတ်ဘူးရှင်ဒီလိုဆိုဒီလိုဆိုရင်ခဲ့သားပဲဆိုတာနဲ့ရခဲ့မရခဲ့ကြည်ဟာဒကာလိကလိုက်တဲ့ပုဂ္ဂိုလ်များဥပါအောင်ဘုဒုက္ခမရဘူးများတော့သောပူပန်ခြင်းကိုအဲဒါဖြင့်ဒကာဓမ္မတို့ဘာရှင်းထားကြမယ်ဘယ်ပါဠိတော်ကဟောတော့ဆိုရင်သတိပ္ပံပါဠိတော်ကဟောတယ်ဘယ်ပါဠိတော်ကသတိပ္ပံပါဠိတော်ကဟောလိုက်တာမှာဂိဆံတော်ဟာဂိဆာမိတိပဇာမံပဇာနာတိဂိဆံတော်ဟာသွားကျင်တဲ့စိတ်ကလေးပေါ်လာမှုကဂိဆာမိတိသွားကျင်တဲ့စိတ်ပေါ်လာ၏ဟူ၍ဝါသွားတဲ့စိတ်ပေါ်လာ၏ပဇာနာတိသိအောင်လို့အောင်မယ်ဆိုတော့ပဇာနာတိဆိုတာစာလို့သွင်းပြစ္ဆုတ်ပံကာလပြစ္ဆုတ်ပံကာလဖြစ်ပြီးကြတယ်သူရှေ့ထားမယ်ကွာသူပြစ္ဆုတ်ပံကာလမှာသူရှေ့ထားမယ်လို့လုပ်ကျင်တဲ့ကိစ္စတွေနောက်မှလုပ်ကွာလုံးကျင်တဲ့ကိစ္စတွေတော့လွန်ပြီးမှလုပ်ပါလေ။ဒါနဲ့သတိဉာဏ်ပါဠိတော်ကလည်းဒကာရမတို့ယခုသူ့ရှေ့ထားရမယ်ဆိုတဲ့အသေးပဲရှင်းမနေဘူးလား။ရှင်းပါဗျာ။သဘောပါကြ။ငယ်ရတော့ပါဠိတော်လေးရတဲ့ပုဂ္ဂိုလ်လေးရကြပါရဲ့ဒကာကျိုးလေးရနော်။ရှေ့ထားနောက်ထားဆိုတာတော့မသိဗျာ။မသိပါဘူး။အန္တရာယ်ကင်းလို့ဖေးရှင်းအောင်ရွတ်မှာပဲ။အမလေးကွာကြိုက်တယ်ဖြစ်ချင်း။ဒါရင်ဒါဖြင့်ဒဂရမရေရှိသားနောက်သားဒီဘုရားသခင်ကိုရောမြတ်ကိုကရှိသားရမယ်ဆိုတော့ဟောပြီးသားဆိုတော့ကျေနပ်ကြပါဘုရား။ဒါဖြင့်ဒဂရမတို့ဒီဥစ္စာဘယ်မှာလာပါလိမ့်မလို့ဆိုတော့ဝိသလိပြည်မှာတဘောရမြစ်ဆိုတဲ့ရှိတယ်။အဲ့ဒီတဘောရမြစ်မှာရှင်သမိတ်တွေကရေချူးတယ်။ရှင်သမိတ်တွေဆိုတာသားရေမျက်လုံးနဲ့ခုံးမှာစအမှန်ချင်းညူပဲကောင်းတယ်။သူများကြည့်လာအောင်ပဲကောင်းတဲ့ပုံကိုဒုတိယဖြစ်အဲ့ပုဂ္ဂိုလ်ကရေချိုးပြီးဒီကလာရေရင်ကတက်လာပြီးဒီကလာရေမြင်းမြစ်ထဲကတက်လာပြီးသင်္ကန်းလေးသမိုင်လေးဝတ်ပြီးဒီကလာခန္ဓာကိုယ်ဟိုကြည့်ဒီကြည့်ရေမချောက်သေးတာနဲ့အပေါ်ကျုံသင်္ကန်းမယုံသေးပဲနဲ့နေတဲ့အချိန်မှာနတ်တယောက်ကကောင်းငင်လာပြီးအယောင်ရှင်းလင်းနေနဲ့အရှင်ဘုရားအရှင်ဘုရားရှေ့ရန်နောက်ထားလွှဲနေပါပေါ့လားကာလိကတွေအရင်သုံးအောင်မယ်ဆိုတာအကာလိကတွေရှင်ဘုရားလှုပ်လှုပ်နေပြီရှင်ပြရွယ်လေးကောင်းပါပြီနဲ့လူရုပ်ကလေးကချောပါပြီနဲ့ငါ့ဘာယုံကံမုံခံစားရင်ဒါရှိထားပါလားဘယ်နဲ့ကြောင့်ဆုံးခံစားပြီသူတော်ကောင်းချင်းလှုပ်တဲ့အလုပ်ကြီးရှင်ပြကလှုပ်နေရကြုံနောက်အခါလွန်မှဒီတရားယုံတွေခံစားမယ်ဆိုရပါမလားအမလေးနတ်ကကြောက်ရွံ့ကောင်းတဲ့နတ်တွေရိပ်မိဗလားအဲ့ဒီနတ်ကဒီတိုင်းလာပြီးဒီကလာနေရနဲ့တကယ်ကြီးတဲ့ငါကာလမသိလို့ကွာအကာလိကလုံနေတယ်မှန်ပါဗျာကာလိကမလိုက်ချင်ဘူးကွာကာလိကမလိုက်ချင်တာလည်းတခြားမဟုတ်ပါဘူးကွာတဲ့ငါဒီခုနကငါပြောခဲ့တယ်အင်းဘယ်ချိန်ကာလသိရမယ်ဆိုလည်းမသိဘယ်ဝေဒနာနဲ့သိရမယ်ဆိုလည်းမသိအင်းဘယ်လုံးပြရမယ်ဆိုလည်းမသိဘယ်ရိလာမယ်ဆိုလည်းမသိမှာစိုးနေတော့
အဲ့ဒီကာလိကတွေမလိုက်ဖဲနဲ့အကာလိကအလုပ်ဖြစ်တဲ့ကာလောကာလကိုငါမသိတဲ့တွေ့တဲ့အကာလိကအလုပ်ဖဲလုပ်နေတယ်ကွာမှန်ပါဗျာတော်ကောင်းတဲ့စကားနော်မှန်ပါဗျာကာလတွေငါမလိုက်ဘူးကွာလေအကာလိကကိုသာငါလက်သေးသေးကာလနေတယ်ဟောရငါဘာယုံကံကိုငယ်တုံးသူ့တုံးပြေတုံးခံစားပါဗျာဒီကာလမလွန်စင်းနဲ့ပြောတာမှန်ပါဗျာကာလောသံဃာနာရိသီတဲ့ကာလဤဖုံးလို့နေတဲ့သဘောတွေကိုကွာတဲ့ငါကအကုန်မသိတော့ဘူးအကာလိကပဲလိုက်တာပဲစိတ်ချရတယ်ဆိုပြီးဒီကာလငါအကာလိကပဲလိုက်ပါတယ်မှန်ပါဗျာဘယ်ဓမ္မတွေဖြေဘလောက်ကောင်းကောင်းပါဗျာကာလိကသူမလိုက်တော့ဘူးလေနော်ဘာလိုက်ကြလဲဟာကာလိကကာလိကလိုက်နေလို့ရှိရင်ကွာတဲ့ဘယ်ကာလသိမယ်ဆိုရလဲမသိဘယ်ကတိလာမယ်ဆိုရလဲမသိငါရှုံကြီးရှုံမှာပေါ့ဒါကြောင့်ကာလိကဆောင်ပြီးအကာလိကငါဆောင်နေတယ်ကွာရှင်သမိတ်တွေကမဟုတ်ဘူးလေဟုတ်ပါဗျာတော်တော်ဘုဒ္ဓံတယ်ဆိုတာကရိပ်မိကြရိပ်မိပါဗျာအဲ့ဒါနဲ့ဗေဒဂာဓမ္မတို့နုပိရရှင်သမိတ်တွေဆက်ဟောတယ်အတင်နာတဲ့ကာလိကကိုလိုက်စားလို့ရှင်ဘုံများစွာသောဒုက္ခများစွာသောပူပန်ခြင်းရတယ်ကွာတဲ့အကာလိကလိုက်စားမှသာများစွာသောဒုက္ခချုပ်ငြိမ့်လေများစွာသောပူပန်ခြင်းတို့မှသိနိုင်ပါတယ်ကွာအရှင်ဗျာဒါဖြင့်ကာလိကလိုက်စားတဲ့ပုဂ္ဂိုလ်များငါဘာယုံကံမူရှေ့သားလိုက်စားတဲ့ပုဂ္ဂိုလ်များများစွာသောဒုက္ခများစွာသောပူပန်ခြင်းနဲ့တွေ့ရမယ်ဆိုတဲ့ဥစ္စာတပည့်တော်အကျယ်တွင်ရှင်းပြပါအောင်ခင်ဗျာနာမရင်းတော့ဘူးကငါကငယ်လေးရှိသေးတယ်ဟောသဘောတရားအကြောင်းမှာဝိသာလိပိသဘောတရားအကြောင်းမှာဖះရှိတယ်ကွာအဲ့ဒီဖះကွာမေးကွာဖះညာနေတရားဟောလိမ့်မယ်အရှင်ဗျာတပည့်တော်ဖယ်သွားရမယ်တပည့်တော်တွေကိုကြီးတဲ့နတ်တွေကရှေ့ရောက်နေတာပဲတပည့်တော်ကိုယ်တိုင်လည်းဖယ်မေးရလိမ့်မလဲတပည့်တော်တွေကိုကြီးတဲ့နတ်တွေတတ်တည်ဇမားတွေကရှေ့ပိုင်းပုံနေတဲ့အထက်မှာတပည့်တော်ကလူတော်တော်လူငယ်လို့ရမယ်ဆိုတာမဖြစ်နိုင်ဘူးအဲ့ဒါအရှင်ဗျာကလျှောက်ဝေးပါတပည့်တော်အဲ့ဒီတရားဘုရားလာခဲ့ပါမယ်ညံ့နေကြတော့ဆုံးမအောင်ပေါ့ဗျာအဲ့ဒီတင်သမိတိဒီကားလို့ဆိုလို့ရှိရင်ပြန်ကဲညံ့နေကြတော့ဖယားတဘောတောင်ကြောင့်တရားသွားပြီနာတဲ့ချိန်မှာနတ်ကလည်းရှင်ပြလျှောက်ပါတော့ဘုရားတပည့်တော်လည်းရောက်ပါပြီလို့လာပြောလာမှန်ပါဗျာအဲ့ဒီတော့မှနတ်ပြောတဲ့အကြောင်းကိုလျှောက်ပြောတော့မှဘုရားသခင်ကိုရမေကြီးကသေးသေးချာချာဟောရှာတယ်တဲ့ကာလိကလိုက်စားတဲ့ပုဂ္ဂိုလ်များစွာသောဒုက္ခရောက်ပုံဟာဟဲ့ဆိုင်းကုန်တဲ့အရှိမကွဲတာပဲမှန်ပါဗျာပါတယ်နော်ဆိုင်းကုန်တဲ့အရှိမကွဲလို့တဲ့တရားဓမ္မတို့မှန်ပါဗျာပါတယ်နော်ဆိုင်ဘုံနဲ့အရှိမကွဲလို့လို့သေချာမှိုက်တယ်။မှန်ပါဗျာ။ဆိုင်ဘုံကလူရဲ့ယောက်ျားရဲ့မိန်းမရဲ့လည်းတော့ဆိုင်ဘုံမရှိဘူးလား။မှန်ပါဗျာ။အဲတကယ်ရှိတာကတော့ဖြင့်ယုံနံဖြစ်ပျက်ရှိ။မှန်ပါဗျာ။ဆိုင်ဘုံကယောက်ျားမိန်းမ။မှန်ပါဗျာ။တကယ်ရှိတာကမှန်ပါဗျာ။အဲဆိုင်ဘုံကိုသာလင်လမ်းဆုံးပြီးဒီကရအရှိလမ်းမဆုံးတဲ့အတွက်ဘ ഹു ဒုက္ခဘ ഹു ပါယတာဖြစ်ရတယ်ကွာ။မှန်ပါဗျာ။ရင်းနေလားရင်းနေပါဆိုင်းဘုတ်တင်လမ်းဆုံးနေတဲ့အတွက်ယောက်ျားဖြစ်ရင်ကဲလမ်းဆုံးပုံလေးနည်းနည်းရှင်းပြခင်ဗျားတို့ပေါ်ပါလိမ့်မယ်နော်ဒကာကျွဲတို့လူရတို့ဖြစ်လာတဲ့အချိန်ကာလသာမတိုင်ခင်ကာလသာရွယ်ဖြစ်ခြင်းကရောင်ရှိစလုံးရှိမှတော်မယ်ယောက်ျားရှိမိန်းမရှိမှတော်မယ်ဆိုတော့ဘာလမ်းဆုံးအရှိဆုံးတာလားဆိုင်းဘုတ်လမ်းဆုံးတာဟာဒကာကျွဲသွားပြီမှန်ပါပါယုံနာမှာရှိတယ်နိစ္စဒုက္ခနတ္တသာရှိတယ်ဆိုတာလေးကိုသိလိုက်လို့ရှိရင်ဖြင့်ဒကာဓမ္မတို့အိမ်အောင်တည်တော်ဖြစ်ကြပါမဖြစ်ပါဘူး။ဒါသမီးမွေးဖွားဖြစ်ကြပါမဖြစ်ပါဘူး။ဒီသူတော်ဘောင်ကိုယုံမှမယ်ဆိုတဲ့ဂရိခံဖြစ်ပါမဖြစ်ပါဘူး။သူတော်ဘောင်ကိုယုံမှမယ်ဆိုတဲ့ဂရိကလည်းဒကာသစ်သူအစောကြီးခံတာနော်မဖြစ်ပါဘူး။ဒကာကျော်သူတော်ဘောင်ကိုယုံမှမယ်ဆိုတဲ့ဂရိဟာဗေဒင်နဲ့ပါဟုတော့မဖြစ်ပါဘူး။ကိုယ်ကလုံးဤလားရင်းနေလားအဲဆိုလည်းမဖြစ်ပါဘူးကောင်းနံဖြစ်ပါဘူးဟုတ်လားဓမ္မစာရအတူတူစာရအတူတူဒီဝင်ကြီးသေးသေးတောင်ထမ်းမှမယ်ဆိုတာအိမ်တော်ရေးမှပြောရေးဆိုခွင့်ရှိကြတယ်ဒါဒီဝန်ထမ်းမသိမကျင်းထမ်းမှမယ်ဆိုတဲ့ဥစ္စာဒကာဓမ္မတို့ဒါဆိုင်းဘုတ်လန်းဆုံးလို့လားအရှိလန်းဆုံးလို့လားဒါပြန်ခင်ဗျားတို့အခေယသင်္ကြန်သောတ္တာဆိုပြီးဘုရားကဟောလိုက်
ကဘာဥကလူများတို့ကယောက်ျားရဲ့မိန်းမရဲ့သမုတ်ထားတဲ့ဥစ္စာကိုတကယ်ရှိတာမဟုတ်ဘဲနဲ့မင်းတို့ကတကယ်ယောက်ျားမိန်းမရှိမှတော်မယ်မိန်းမယောက်ျားရှိမှတော်မယ်ဆိုတော့မင်းတို့ကမင်းတို့ဆိုင်ဘုတ်ကလေးလောက်ထားတာကိုတကယ်ရှိလို့ပြီးမင်းတို့တည်တော်ငန်နဲ့မင်းတို့သင်မင်းနိုင်ငံသာလိုက်ပြီတော့မှန်ပါဗျာသဘောကျလားမှန်ပါဗျာဘယ်နိုင်ငံလဲရတော့ဘယ်လိုလိုက်နေလို့ပါလိမ့်ဗျာဆိုင်ဘုတ်ဆိုင်ဘုတ်ဆိုတာဒကာရမတို့ကဘာဥသာလူများတို့ကခေါ်တော်သမုတ်ထားတယ်သမှုရိသစ္စာလောက်ထားတာမှန်ပါဗျာယောက်ျားဆိုတာဘာသစ္စာလဲသမှုရိသစ္စာမိမ့်မဆိုတာသမုတ်ထားတာမဟုတ်လားအဲ့ဒါခင်ဗျားတို့သမုတ်ထားတာဟုတ်ရှိတာဟုတ်ပါရဲ့လားအဲ့ဒါခင်ဗျားတို့ယောက်ျားမိမ့်မရှိမတော်တယ်စီးတဲ့ရေဆဲတဲ့ကစင်းရံနဲ့ရှုပ်လို့ခင်ဗျားတို့ပြည်ရည်တွေကျုံလန်းပြောတော့ပါဘူးဘလောက်ကြာရှုပ်တယ်ဆိုတာပေါ်လားအတော့ကိုဆိုရတယ်ဆိုတာရင်းကြည့်ကြလားအဲသရုံးရှိရောင်ရှိမှတော်ပဲဆိုတော့ဒီအိန္ဒြေဆိုတာမိမဆိုတာတယောက်တည်းနေတော့မတော်ဘူးအဆောင်လျှောက်လေးရှိမှတော်တယ်ဒီလိုပါမလားပါပါဘုရားအင်းဒါပဲလမ်းဆုံးလို့ဒီကြံနေပေါ်ပေါက်လာပါလားဒါဖြင့်အခေယသင်္ကြန်သောတတ္တကွာလို့ဘုရားပြောတယ်။အခေယသင်္ကြန်သောကဘာဥသာလူများတို့တင်စားတော်လျော်ခေါ်ုံများခေါ်ရတယ်။ခေါ်ရင်ခေါ်အောင်လို့ပြောထားတဲ့စကားတဲ့။ယောက်ျားမိန်းမဆိုတာ။အဲ့ဒါကလည်းသားရဲ့သမီးရဲ့လို့ဖြစ်လာတယ်ခေါ်ရင်ခေါ်ဖို့ဆိုင်မှုဆွဲကြတာပဲ။အတ္တဇီဝငါငါသူသူလူလူနတ်သမောဝါဒီပညာဝေဟုစကားနှုတ်ကိုအဟုတ်လို့ပင်သင်္မောင်းမရဲ့နေကြလေကုန်တော့သမုတ်ကြတာခင်ဗျားတို့ဟာဟုတ်တင်လိုက်တယ်မှန်ပါဗျာလွယ်ကုန်ပြီမှန်ပါဗျာသမုတ်ကြတာကိုဟုတ်ပါဗျာတကယ်ယောက်ျားတကယ်မိန်းမလည်းတင်လိုက်တယ်အရှိယုံနာဖြစ်ပြသိသေးရဲ့လားသိသေးပါဗျာခဲတယ်သမုဒိသစ္စာလမ်းဆုံးပြီးပရမတ္ထသစ္စာချိန်ထားမိတဲ့အတွက်အခုပဲနဲ့နေကြတော့ငါမေးဖို့လိုတော့တယ်မှန်ပါဗျာအခုတော့ဗျာနေ့လည်းမအားဘူးဗျာမှန်ပါဗျာအင်းညရောမှန်ပါဗျာမုန်းလင်းတော့ဩမာရဏသေးသာသေဘောဝင်ဖို့ပဲရှိရတယ်ဘယ်တော့မှအားမဟုတ်တော့ဘူးဘာလားဆုံးပြီးတော့လုံးဆိုလို့ရှိရင်ကဘာဥသာလူများတို့ကတင်စားတော်လျော်ခေါ်ရင်များခေါ်ရအောင်လုပ်ထားတဲ့သမှုရိသစ္စာကိုခင်ဗျားတို့ကလမ်းဆုံးနေတဲ့တွေ့ဒါဟုတ်ထင်တဲ့တွေ့အခုတော့ဖြင့်အိမ်ဆောင်တီမီတို့သာဘုသမီးဘုဆိုဘူးမျိုးဘူးဖြင့်စုံပေါ့ဗျာဒါကတဲ့ဘာကြံသေးလဲသာမန်ပါဗျာမောင်မကြံတော့ဘူးနော်စာဝတ္တဘုံနေဝထမကူတာကပူပြီးလားပူပြီးပါပါမကြံတော့မှာကြောင့်ပူရတာကောပူပြီးပါပါမကြံမှာတော့ပဲသေးသွားမှာဆိုပြူတဲ့ပူတွေကောပူပြီးပါပါမကြံမှာပြန်လို့ရှင်လည်းတော့ဓမင်းနန္မပဲအလုတ်ရည်လေးများများမှစားပါမလားဆိုတော့လည်းပူပြီးလားပူပြီးပါပါအဲတော့ဝေးလေးထောက်ညာနေရာဦးမှာလားဆိုတော့လည်းပူပြီးလားပူပြီးပါပါဟာပူကြရတယ်ကပြောမယ်ဆိုရင်ပြန်ဥပအောင်ဆုံးမှာမဟုတ်ပါဘူးပူပြီးပါပါဘောပါလားအဲ့တော့တခါကျွေးတော့ဒါရီတော့ပြိစိတ်မယ်ဆိုရင်ဖြင့်တရားရှိကွက်တောင်ကစရာမကပါဘူးရင်းပြီဗလားဘာလဲလို့ဒီလောက်တော့အဘူဝဲကြီးတွဲပြီးနှွဲရပါလိမ့်မလဲမဲလို့ရှိရင်ဖြင့်ပေါ်ကြဘာလွဲပါလဲဆိုင်းဘုတ်အဟုတ်ထင်လိုက်တာယောက်ျားတဲ့မိန်းမတဲ့ဆိုတော့ဆိုင်းဘုတ်မဟုတ်လားအဲ့ဒီဆိုင်းဘုတ်ကတကယ်ယောက်ျားပဲတကယ်မိန်းမပဲထိုင်တော့ဟိုကဖောက်ပြန်ပြည့်စည်လေးလေးကိုကငိုဝဲရှင်လေးလေးသွေးဝဆင်လေလေသွေးဝဆင်လေလေဆိုတာကိုညံ့မလို့ရေးတာဟုတ်ပါဘူးခဲတကကြွရောပေါ်ကြပေါ်ပါဘူးဟာလမ်းဆုံးပြီတာဟဲ့ဆိုင်းဘုတ်လမ်းဆုံးပြီလို့ကာရိကရှုပ်လာတာကွာတယ်ခင်ဗျာတော့သဘောကျဆိုင်းဘုတ်လမ်းဆုံးပြီလို့ဒီတဲ့တရားဟောတာလွယ်ပါတပည့်တော်ကဆိုင်းဘုတ်လမ်းမဆုံးပါဘူးဆိုလို့တရားမှမပေါ့ဟုတ်ပါဘူးတော့နေရကြနေတာဒီတရားဘက်ကတော့ပြင်တခါလေလူမိုက်ကြီးစုနေတယ်ဆိုတာပြင်တခါကျော်ပဲနေတယ်သိကြပါဘူးသိကြဘူးလားသိကြပါဘူးခမ်းဖို့လမ်းဆုံးလို့ပဲကိုယ်တွဲနဲ့ကိုယ်နှွှဲနဲ့ကိုယ်ပူပွဲတွေနဲ့တွဲနေကြတယ်ဆိုတာများညင်းဖို့လိုသေးလားသိကြပါဘူးတကယ်သိဒီထဲမှာမှဆိုင်းဖို့လမ်းမဆုံးတဲ့ပုဂ္ဂိုလ်များပါသေးတယ်မပါဘူးမပါဘူးဆိုတာသိကြဘူးလားဟိုအိမ်တော်မပြည့်သေးတဲ့ပုဂ္ဂိုလ်ကဒီအမေအမေသေးမနဲ့လုံမလဲဆိုတာအမေမှပြီပူတော့မဲဖေးတယ်ဘယ်လိုလုံးလဲဆိုတဲ့ပုဂ္ဂိုလ်ဟောဒီမှာဆိုင်းဘုတ်ဟုတ်တယ်နေတာဆိုတော့သူတို့လည်းအတူတူပေါ့ဗျာရှင်းကြဗလားအဲ့ဒါကြောင့်ပရမတ္ထသစ္စာနဲ့သမှုရိသစ္စာသမှုရိသစ္စာနဲ့ပရမတ္ထသစ္စာမကွဲပြီဆိုမှဖြင့်ဒကာရမဝိပဿနာရှုစရာအကွက်ကိုမပါလာဘူးပါလေပါပါဘူးအဲဒါဖြင့်ဒကာရမတို့
ဘုရင်ကဘုဒုက္ခဘုအပယဆိုတာကာလิกဖြစ်ရတာဒီဆိုင်ဘုံလမ်းဆုံးလို့ကာလิกဖြစ်သည်မှန်ပါဗျာအရှိလမ်းဆုံးရင်အကာလิกဖြစ်သည်မှန်ပါဗျာအရှိလမ်းဆုံးရင်အကာလิกဖြစ်သည်ဆိုင်ဘုတ်လမ်းဆုံးရင်ဘုရားအမတန်ဖို့တန်တဲ့တရားပါမှန်ပါဘုရားဓမ္မတွေဆိုင်ဘုတ်လမ်းဆုံးရင်ကာယကဖြစ်သောကြောင့်ဘာဒုက္ခတွေရတယ်ကြီးရွာသောဒုက္ခကြီးရွာသောပူပန်ခြင်းရတယ်အရှိလမ်းဆုံးလို့ရှင်အကာလิกဖြစ်ပါတယ်ကြီးရွာသောဒုက္ခကြီးရွာသောပူပန်ခြင်းတို့ချုပ်ငြိမ်းရုပ်သိမ့်ပါတယ်ကတည်းကဘလို့ဖုတ်တန်။အဲ့ဒါဘုရားကဟောလိုက်တာဆိုတာသိကြလား။သိကြပါဘူး။ဒါဖြင့်ဒကာဓမ္မတို့တို့ရဲ့မကောင်းခြင်းပြင်ကနာဆိုသလိုပဲဒကာကျဲပြင်ကြအောင်သူဗျာ။သိကြပါဘူး။ဆိုင်းဘုတ်လမ်းဆုံးတာတွေအကုန်ဖြုတ်ပြီးဒီကလာအရှိလမ်းဆုံးတဲ့အကာလิกဘက်ကိုတို့လိုက်ကြအောင်သူ။သိကြပါဘူး။သဘောကျ။ဘယ်ဘက်လိုက်ရမလဲ။အရှိလမ်းဆုံးတဲ့အကာလิกအလုံးလုံးကြစို့။အဲ့ဒီတော့ခမရတို့ကလည်းဆိုင်းဘုတ်ထဲမှာလမ်းဆုံးခဲ့လို့ဘုဒုက္ခဘုပါယာသဆိုတဲ့မြားစွာသောဒုက္ခမြားစွာသောပူပန်ခြင်းနဲ့ကအသက်တန်းနဲ့အမျှကုန်ခဲ့ကြပြီ။ဒုက္ခတွေနဲ့ရင်နေခဲ့ရတယ်။ဆိုင်းဘုတ်လမ်းဆုံးခဲ့ကြရဘူး။သဘောပါလား။အခုကြံတဲ့အချိန်ကတော့အစ်ဆေးဝသူဝေးဝယနေ့တန်းလက်ဖြံလာမသိဘူးတဲ့။အကာလิกပြောင်းတော့မယ်ဆိုတော့ရက်ကကျုံးနေ။အကာလิกပြောင်းတော့မယ်ဆိုတော့ဘာဖြစ်လဲကိုနေရမှာကရှေ့သေးကြရလားဒါဖြင့်ဒကာဓမ္မတို့အကာလิกအလုံးလို့ဟာမှာကတူတူလေးကြံတော့ဥပအောင်ဘာတုံးတူတူလေးကြံတော့ရက်တူလေးကြံတဲ့ထက်ကကာလิกလေးနဲ့ဆွဲနှုတ်ချင်သေးလားဒကာကျွန်းနေရတဲ့ထက်နှုတ်မယ်ဆိုရင်တော့ကြံစရာမြင်သေးရလားကျုပ်ကဓမ္မတွေကဒီကြံတာနဲ့နဲ့လေးတွေကနေပြီးဒီကလာဒီနေ့တော့ဘာကြောင့်ဘုနေ့တော့ဘာကြောင့်လဲနှုတ်သေးတာဗျာမှန်ပါဗျာကြံတာကလည်းယနေ့ကနဲ့ပြန်လာမသိဘူးခန္ဓာကသေနိုင်တယ်မှန်ပါဗျာသေနိုင်တယ်ဘဲကနေပြီးဒီကလာဩဒီနေ့တော့ပြန်ဘုန်းကြီးရယ်ဟောတော့ဟောရှာတယ်တရားလည်းပြောရှာတယ်သုံးမတယ်လည်းလွန်ပါပဲအထုပ်ဖို့နေတယ်လည်းပေးနေတယ်လည်းဘာမှပြောစရာမရှိပါဘူးသူတော့ကိုကအကြောင်းမညင်ဥတာကမလွဲတာလေဒီနေ့ပြည့်တဲ့ရှိပစီလေးဆိုနှုတ်သေးတာမှန်ပါဗျာနှုတ်ဦးလားမှန်ပါဗျာအမလေးကျန်တာကများများလားနင်းနေတာနင်းနေတယ်ကနှုတ်ဦးမယ်ဆိုတော့ဘလာကျွန်းစရာနင်းတော့တယ်မှန်ပါဗျာနင်းပြီဗလားနင်းနေတယ်ကနှုတ်မယ်ဆိုရင်ဘုရားကျွဲနင်းနေတယ်ကတော့မနှုတ်နဲ့တော့မှန်ပါဗျာဟိုများများတဲ့ကအရေတော့အပူတွေတုန်းကတော့နှုတ်ခဲ့တာမဟုတ်ဘူးအဘူတုံးကတော့ရောလိုက်ရောလိုက်ရောလိုက်နေပဲသက်နဲ့မျှဆိုရင်လွဲပါလားဒါဖြင့်ယနေ့ကစပြီဒကာဓမ္မတို့ယနေ့ဘာလို့အမှားတော့ဆိုလို့ရှိရင်အကာလิกပဲပြောင်းပါတော့မယ်ယနေ့ဘယ်ကဘာလို့အမှားပြောင်းလို့ရှိရင်အကာလิกပဲပြောင်းတဲ့အချိန်လေးကလည်းများများကြံသလားနည်းနည်းကြံနည်းနည်းကြံတဲ့ကနှုတ်လိုက်လို့ရှိရင်ဘလာကျွန်းမှဆိုတဲ့အတွက်မနှုတ်တော့ပါဘူးဆိုတဲ့စိတ်နဲ့အလုံးလို့ပါလိမ့်မယ်မလို့ရင်တော်ပါမလားတော်ပါဘူးဘုန်းကြီးကသူ့ဘက်ကျွန်းဆွဲနေတယ်ဆိုမလားခမည်းတော်ကခမည်းတော်ဘက်ကိုခမည်းတော်ကဆွဲတယ်ဆိုမလားပြောချက်ပါဦးခင်ဘုန်းကြီးကသူ့ဘက်ဆွဲတယ်လုံးမနေနဲ့ခင်ဗျားတို့ကတဲဦးထဲမှာရင်ရောက်နေတော့မနေ့ဆွဲထုတ်နေတဲ့ဥစ္စာဘုန်းကြီးကသူ့ပဲဆွဲတယ်လို့များလုံးနေတယ်ဟုတ်ဘောပါဗလားအင်းဘုန်းကြီးကစကားနဲ့လက်တအပြောကလည်းကောင်းလို့သူ့ပဲဆွဲပြောနေတာလို့ဆိုလို့ရှိရင်ဖြင့်တော်တော်မှိုက်သေးလို့ပဲမဆုံးနိုင်ဘူးလားကဲဘယ်မနှုတ်တင်တဲ့တွေကနှုတ်ရမှာဆိုတော့ဗလာကျွန်းမှလည်းနေဆိုတာယနေ့ရနပြန်လာဒီတရားပွဲတွေကသင်နိုင်တဲ့လူတွေစုနေတာဒီတွေကကာလิกအလုပ်ကလေးတွေကိုအမင်းလာခန္ဓာသာယသမီးစီပွားရေးမလွတ်တာရဲ့ရေးဟုတ်လားဒီလိုကိစ္စတွေကနည်းလားအဲ့ဒီကာလิกအလုပ်တွေနှုတ်လိုက်ဦးမယ်ဆိုရင်ပြအကာလิกတွေကဘယ်ကျွန်းစရာကြံစရာမှဥပါဝင်ရှိသေးရဲ့အဲ့ဒါကြောင့်ဗျာဓမ္မတွေကျန်တဲ့တည်းကတော့နှုတ်ွယ်လို့မပြင်းညံ့နဲ့တော့မှန်ပါဗျာတခါကျွယ်ပါတော့မှန်ပါဗျာကျန်တဲ့တည်းကနည်းနည်းကျန်တာနှုတ်ွယ်မယ်ဆိုလို့ရှိရင်ဗလာပဲပြောမယ်ဆိုတဲ့အသေးပဲရှင်းနေအောင်ပြောထားဖို့ပဲမှန်ပါဗျာသဘောပါလားမှန်ပါဗျာဒါဖြင့်တရားဓမ္မတို့ကာလิกဖ
ချုပ်ပြီးတကလားအကာလိကလုံးမသာနဲ့နေရာကြမယ်ဆိုင်းဘုတ်လမ်းဆုံးခြင်းကြောင့်လည်းကာလိကတွေဖြစ်ခဲ့ပြီအဲ့ဒီကာလိကတွေကြောင့်လည်းယခုလူချင်းမတူသူချင်းမမျှကိုခင်ဗျားတို့အိုချင်းမရောက်ဖဲနဲ့အိုနာချင်းမရောက်ဖဲနဲ့နာသေးချင်းမရောက်ဖဲနဲ့သေရမလို့ဖြစ်နေတာခန္ဓာကိုယ်တွေကကာဆိုင်းဘုတ်လမ်းဆုံးပြီးကာလိကတွေရှုပ်လာတာနဲ့သဘောကျပါလားဆိုင်းဘုတ်လမ်းဆုံးပြီးအခုတော့လူရုပ်ပြီးသေးရလားအဲ့ဒါဘာလွမ်းဆုံးပြီလို့ပါလဲဆောင်းဘုတ်လိုက်ဆောင်းပြီးတော့ဘယ်ဟာလိုက်တော့ကာလိကလိုက်တော့ဘာရင်းနဲ့တွေ့ရတော့ဒုက္ခဒေါမနစကြီးစွာသောဒုက္ခဒေါမနစနဲ့တွေ့ရတယ်ကဲယနေ့ကရပြီကလားဘယ်လိုက်ကြဆိုင်းဘုတ်လမ်းမဆုံးတော့ပါဘူးအရှိပဲလမ်းဆုံးပါတော့မယ်အရှိဆိုတာယုံနာဖြစ်ပြဲအရှိဆိုတာကဘာပါလဲယုံနာဖြစ်ပြဲဆိုတာသိကြပါလားအဲ့ဒါပဲအရှိလမ်းဆုံးပြီးတကလားလို့လို့ရှိရင်ဖြင့်အကာလိကဖြစ်ပေဘူးလားအကာလိကဖြစ်ခဲ့တော့ဘဟုဒုက္ခဘုပါယအသတွေကိုချုပ်ငြိမ်းရုပ်သိမ်းလိုက်မယ်ဆိုတာမသေးကြဘူးလားဒုက္ခချုပ်ငြိမ်းလဲနိဗ္ဗာန်မဟုတ်လားအပူပင်တွေချုပ်ငြိမ်းကောနိဗ္ဗာန်ပါအသောကံဝိရဇံခေမန်လို့ဆိုထားတာကိုဗျအသောကံဆိုရင်မရှိတာလဲနိဗ္ဗာန်ပဲလို့မဆိုဘူးလားဒုက္ခသိနိဗ္ဗာန်ဆိုတာရောဟုတ်ပါဘူးအဲ့ဒါဆိုထားတာဖြစ်သောကြောင့်ဩနဲတဲ့ချိန်လေးတွေကတို့ဒီကားလို့ရှင်ပြမရအရယူဖို့ရနှုတ်ဆရာဖြင့်မရှိတော့ဘူးဆိုပြီးဒီကားလားဒကာကျွေအလုံးလုံးပါလိမ့်မရအလုံးလုံးမယ်ဆိုတော့ဒကာဓမ္မတွေမှာဘာရှိတယ်လဲခန္ဓာ၅ပါးဖြစ်ပြတရားဘာရှိကြတော့ဒါရှိလိုက်လေပြီအရှိလိုက်လေပြီဒကာဓမ္မတို့သမှုရိသစ္စာလိုက်တာလားပရမတ္ထသစ္စာလိုက်တာလားခဏသမှုရိသစ္စာကိုသမှုရိသစ္စာရဲ့လို့အောက်တင်ပြလိုက်ပြီလို့ခဏကအတော်ဒုက္ခရောက်ခဲ့ဘူးတော့အရှိလိုက်ပါတော့မယ်ဆိုတော့လူတိုင်းယောက်ျားဆိုတာလည်းပြောတာရှိတယ်ကြည့်လိုက်တော့ခန္ဓာ၅ပါးမိန်းမဆိုတာလည်းပြောတာရှိတယ်ကြည့်လိုက်တော့ခန္ဓာ၅ပါးရှိတယ်ဆိုတော့ကဲယောက်ျားဆိုတာလည်းပြောတာရှိတယ်ချင်းလိုက်တော့ယုံနာမယ်မိန်းမဆိုတာလည်းပြောတာရှိတယ်ချင်းလိုက်တော့ယုံနာမယ်ရှိတယ်ဆိုတာသိကြပါလားကဲဒါဖြင့်ဒီယုံနာဆိုတာလည်းပြောတာရှိတာပါဒကာဓမ္မတို့စဉ်းစားသေးချာကြည့်တော့ယုံကြည့်ရလို့ဖြစ်ပြဲနာကြည့်ကြပြန်ဟာဒါဖြင့်ယုံနာလည်းပြောပဲစဉ်းစားဖြစ်ပြက်ပဲရှိမှာပဲသဘောကျပါလားဘာရှိပါမှာဒါဖြင့်ဒကာဓမ္မတို့ဖြစ်ပြက်ကိုခင်ဗျားတို့ဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ကဝေဒနာကိုမရှိဘဲနဲ့ဖြစ်ပြက်မိအောင်ဖမ်းစိတ်ကြိုက်တဲ့ပုဂ္ဂိုလ်ကစိတ်မရှိဘဲနဲ့ဘာတော့ဖြစ်ပြက်မိအောင်ဖမ်းလိုက်တော့ဖြစ်ပြဲဆိုတော့ရှုတာကမဲဆိုတော့မလာပါဘူးလားအကယ်၍ရုပ်ရှားဖြစ်ပြတာမရှုတော့ပါဘူးဆိုလို့ရှိရင်ဝေဒနာဖြစ်เสียတဏှာတဏှာဖြစ်เสียဥပါဒနာဥပါဒနာဖြစ်เสียကာမဘောဟုတ်လားဇာတိဇာမနသောကပရိဒေဝဒုက္ခဒေါမနသာဥပါယသဆိုတဲ့ဘူးဒုက္ခဘူးအဘယသမလဲပဲဘူးလားအဲ့ဒီမှာတခါတော့ဖြစ်ပြနေဟောဒီရာကမက်ကလေးဝင်ပြီးတာတခါဓမ္မတွေရှုလိုက်တဲ့အခါကျတော့ဟိုဒီဘက်ကဒုက္ခများစွာသောဒုက္ခများစွာသောဥပါယသတွေတကားသက်လာသေးရဲ့ဒါကဒီမလာတာကာလိကလားအကာလိကလားဟောခံမလင်းကျူပေးဆိုင်တဲ့တရားဓမ္မတို့သဘောကျလားတခါလေတဲ့ဒီကဖြစ်ပြဆိုတော့ဒီကမဲ့ဆိုတော့ဒီကဒနာဥပါဒံကံသောကပရိဒေဝဒုက္ခဒေါမနသတွေဘယ်နဲ့နေကြချုပ်သွားတဲ့ဆိုတော့မသေးကြဘူးလားဒါဖြင့်တရားဓမ္မတို့ဘယ်နဲ့လောက်ကြရမှာတော့လို့မေးလို့ရှိရင်ဖြင့်ကာလိကလိုက်ရင်သံဃာရာရှိပြီ။အကာလိကလိုက်ရင်သံဃာရာပြတ်ပြီဆိုတာသိကြပါလား။အကာလိကလိုက်ရင်ဒါဖြင့်ဒကာဓမ္မတွေကိုနေတိုင်းခန္ဓာ၅ပါးဆိုတာလဲအဲပရမတ္ထသစ္စာပဲထားပါတော့။ယုံနံဆိုတာလဲဖြစ်ပြက်ဆိုတာလဲပရမတ္ထသစ္စာပဲဒုက္ခသစ္စာကိုဗျ။အဲဖြစ်ပြက်ဆိုတာလဲဒုက္ခသစ္စာပဲလို့သိပြီးသားဖြစ်နေတော့ဘယ်အောင်ဆိုဖြစ်ပြီးပြက်ကြတယ်ဝိပရိနာမလက္ခဏာဒုက္ခသစ္စာဒုက္ခမေဝဥပ္ပဇ္ဇမာနာဥပ္ပဇ္ဇိဒုက္ခနိယုဇ္ဇမာနာနိယုဇ္ဇိတာယုတ်ပါဠိတော့အဲ့ဒါတွေသိနေတော့ဒုက္ခဖြစ်ဒုက္ခပြက်တာပဲရှိတယ်လို့ခမည်းတော်ရှုနေလို့ရှင်းဖြင့်ရှင်းပိုင်းကဒုက္ခဖြစ်ဒုက္ခပြက်တာဒုက္ခဖြစ်ဒုက္ခပြက်တာသိတာကဘာသစ္စာအဲဒီဘက်ကနေဒုက္ခဒေါမနစတွေချုပ်တာကဒကာဓမ္မတွေသိတဲ့တိုင်တဏှာဥပါဒံကံချုပ်လို့ဒုက္ခဒေါမနစတွေမချုပ်ဘူးလားဒါကာလိကလားအကာလိကလားအကာလိကပါဗျာ
ဒါအရှိလိုက်လို့လားသမှုရိလိုက်တာလားအရှိလိုက်တာလားမရှိပါဘူးအရှိလိုက်တော့အကာလိကဖြစ်တယ်အကာလိကဖြစ်လို့ဤဘက်ကဒုက္ခတွေဒေါမနစတွေလာသေးရဲ့မရှိပါဘူးဩော်ဒါဖြင့်တရားဓမ္မတို့အရှိလိုက်ပြီလို့ရှင်းပြန်ခေါင်းကပြောတဲ့နတ်ဟောကနတ်ကိုဖះကဟောလိုက်တယ်မင်းကွာတဲ့သူများပြောထားတဲ့ဆိုင်းဘုတ်ကိုမလိုက်ဖဲနဲ့အရှိကိုလိုက်ပြီးဒီကလာငါပြောတဲ့ဥစ္စာလုံးမယ်ဆိုရင်ဖြင့်အကာလိကအဖြစ်ဖြစ်ပါတယ်လို့သေသေးချာချာဟောတော့နတ်ကလည်းညံထပြီးသားဖြစ်နေတာတခါသေးဒီဒီမှာဟောတဲ့အတိုင်းကဲအရှိကိုသမှုရိမလိုက်ခဲနဲ့အရှိကိုလိုက်ပါတော့မယ်ပရမတ္ထအစ်စ်ကိုလိုက်ပါတော့မယ်ဆိုပြီးရှုလိုက်တော့ဖြစ်ပြမြင်တယ်ဆိုတဲ့အဓိပ္ပာယ်မရဘူးအဲ၎င်းဖြစ်ပြမုန်းတယ်ဆိုတဲ့ညံနေရောမရဘူး၎င်းဖြစ်ပြဆုံးအောင်ရှုတဲ့ညံနေရောမရဘူးအဲ့ဒီမှာတရားဓမ္မတို့သမုဒိကာလိကကိုငါကလိုက်စားပါလို့တိုက်တွန်းတဲ့နတ်တောင်းအကာလိကလိုက်စားလိုက်တာသောတာပန်တိမှန်ပါပါငါကသူကမသိခင်တုန်းကတော့ကာလိကလိုက်စားပါရှင်ပြငယ်လေးရှိသေးတာပဲရှင်မိတ်ကြီးသူပြောနေတာပဲမှန်ပါပါအကာလိကဆိုတော့ကြီးမှလိုက်စားရတယ်ပြောနေမှန်ပါပါအဲ့တော့တရားဓမ္မတွေခင်ဗျားတို့လည်းအခုငယ်တဲ့ပုဂ္ဂိုလ်တွေလည်းပါကြကြီးတဲ့ပုဂ္ဂိုလ်တွေလည်းပါကြတော့ကာလိကလိုက်စားမနေပါနဲ့အကာလိကလိုက်စားပါဆိုတာဒီတရားပေါ်မှာတကျွန်းတယ်။ဘာတကျွန်းပါလိမ့်မလဲ။အကာလိကလိုက်စားကျင်တော့လွယ်တယ်နော်။ပရမတ္ထသစ္စာတွေ့အောင်ရှာ။ရှာပြီးကလာဖြစ်ဖြစ်ရှု။ရှုလို့ရှင်အကာလိကမလာဘူးလား။ခန္ဓာမာနတွေဒီရဲ့ကိုမချုပ်ဘူးလား။အဲချုပ်လို့ရှင်ဒုက္ခသောမနစတွေချုပ်ရဖြစ်တဲ့နိဗ္ဗာန်ကြီးကောင်ပေါ်ဘူးလား။ဒါဖြင့်သစ္စာဖွဲ့ပါဖြစ်ပြကပါသစ္စာရှုတာကအနိစ္စပါပေတာကအနိစ္စပါဟိုများသောဒုက္ခများသောဥပါယသတွေချုပ်တာကအနိစ္စပါဟောအဲ့ဒီလိုသိသွားတဲ့တွေ့တဲ့ခွန်းကကောင်းငင်ကရောင်ဆင်းလင်းနဲ့လာတဲ့နာဒကာကျွေသစ္စာသိလို့သောတာပန်သိတယ်အနိစ္စပါဒုက္ခချုပ်သွားတာကိုဒကာဓမ္မတွေကသဘောပါကြဒါကြောင့်ယနေ့တရားမှာဏိကုံချုပ်ပါတော့မှာကာလိကနဲ့အကာလိကဘယ်ဟာလိုက်ရမလဲဒါပြန်ဘယ်နေရာမှာဆိုသူဘုရုကိုရှေ့ထားရမလဲအေးဒါကြောင့်ဘယ်စိတ်လာလာလာတဲ့စိတ်ကလေးစားကျင်တဲ့စိတ်ကလေးလာရင်စားကျင်တဲ့ရှုပ်ပြီးမှစားပါအိတ်ကျင်တဲ့စိတ်ကလေးလာရင်အိတ်ကျင်တာရှုပ်ပြီးမှအိတ်ပါဝါကျင်တဲ့စိတ်ကလေးလာရင်အာကာလိကရှေ့ထားလိုက်တဲ့အခါကျတော့ပြီးတာပါပဲသွားမသွားနဲ့လို့ဆိုရတာသွားနဲ့သွားရတာပဲလားသဘောပါကြအေးဒါကြောင့်ကာလိကလိုက်စားရင်ဘုဒုက္ခဘုဥအပါယသဖြစ်စေအပယ်လေးပါးကြတယ်ပြောတာအာကာလိကလိုက်စားလို့ရှင်သောတာပန်ဒီသွားကြောင့်အပယ်လေးပါးကပိတ်တယ်လို့ပြောတာကာလိကဘယ်ကလာတော့ဆိုသမုဒိသစ္စာမှမသိလို့လာတာအာကာလိကဘယ်ကလာတော့သမုဒိသစ္စာမှသိတယ်အရှိကိုပရမတ္ထသစ္စာမှန်သိတဲ့တွေ့အကာလိကလာပါတယ်အကာလိကလာသောကြောင့်ဘုဒုက္ခဘုအပါယသတွေကုန်ချုပ်ပါတယ်ရှင်းကြလားရှင်းပါဘူးခဲအလုတ်ကောလုတ်တတ်ဗလားရှင်းပါဘူးခန္ဓာငါးပါးချုံလိုက်တော့ဘာဖြစ်တုံးယုံနာယုံနာနာချုံလိုက်တော့ဘာကြမ်းတော့ရှင်းပါဘူးအဲဖြစ်ပြပါသစ္စာတော့အဲ့ဒီဒုက္ခသစ္စာတစ်လုံးကိုရှုနေလို့ရှင်းပြီးတာပဲရှင်းပါဘူးအဲဒီနေ့ဒီရင်တော့ကြပါဘူး